ထင်းနဲ့လူမှုကွန်ရက်မှာပြန့်နှံ့နေတဲ့ရန်ကုန်ကဂျန်ရှင်တာဝါနီးမှာအမျိုးသားတအုပ်လဲကျသွားတဲ့ကိစ္စကကြွက်တက်ပြီးလဲကျသွားတာဖြစ်တယ်လို့ဗဗဲရဲမြို့နယ်နှစ်ရက်ကွယ်အုပ်ချုပ်ရေးမှူးဦးမြင့်ဦးကပြောပါတယ်သူကလေငကိုလေးကအကျော်တက်တဲ့ယောဂဝေဒနာရှိပါတယ်အဲဟုတ်ကဲ့အကျော်တက်တဲ့ယောဂဝေဒနာရှိတော့အဲ့ဒီမှာကြွက်တက်ပြီးတော့နည်းနည်းလဲသွားတဲ့သဘောပါဟုတ်ကဲ့ဟုတ်ကဲ့သူ့အပူချင်းတိုင်းတဲ့ကိရိယာတွေမှာအကုန်လုံးတိုင်းပြီသူ့မှာလည်းဘာယောဂမှမရှိသေးုံစီခံလဲသူကမသွားပါဘူးခင်ဗျာအဲသူကသူတက်စီငါးပြီးတော့ပြန်သွားတယ်ကြောက်တရားဘက်ကလို့တော့သိရပါတယ်အဲ့ဒီအမျိုးသားဟာဂျပန်လူမျိုးလို့သိရပြီးဗဗဲရဲမြို့နယ်အတွင်းမှာရှိတဲ့ဂျန်ရှင်တာဝါဘက်ကိုလမ်းလျှောက်နေတော့လဲကျသွားတဲ့ဗီဒီယိုဖိုင်ကလူမှုကွန်ရက်မှာပြန့်နှံ့နေတာပါလဲကျသွားပြီးတိတ်မကြခင်မှာပဲပြန်ကောင်းသွားတယ်လို့လည်းဦးမြင့်ဦးကပြောပါတယ်